ချစ်မိတ်ဆွေတို့ရေမင်္ဂလာပါရှင် Cooking with Blessing ရာနေပြန်လည်ကြိုဆိုလိုက်ပါတယ်ကဲဒီနေ့ကချင်ဟင်းတမျိုးနဲ့မိတ်ဆက်ပေးပြစေကချင်လိုကထင်ကဲမြန်မာလိုကငားရင်မြည်လို့ခေါ်တဲ့အရွက်ကိုလေကိုယ်တိုင်လောက်ထားတဲ့ပဲပုတ်အမုတ်လေးနဲ့ share တုတ်စားရအောင်လို့เนาะကဲတုတ်နေ့ကိုအခုပဲစတင်လိုက်ရအောင်လားချစ်မိတ်ဆွေတို့ရေ Let's go right now ကဲစားရအောင်ကဲဒါတော့ငားညင်မြစ်ပါတနေ့လုံးလေး blessing ရယ်ဆောင်းတွဲမှာအောင်းထားတဲ့ဒီငားညင်အမြစ်လေးကိုလေ blessing ရယ်အခုယူပြပါမယ်လို့ကဲတနေ့လုံးမှာစုဆောင်းထားတဲ့ဝိုင်းရီပန်းအိုးလေးထဲမှာထည့်ပြီးမှစိုက်ထားတဲ့ဥစ္စာကိုအခန်းထဲမှာထည့်ပြီးမှမတည်အောင်လုပ်ရသေးတယ်ပြီးတော့အခုဒါလေးအမြစ်တွေအရွက်တွေကိုကြတော့စိုက်ဖို့ကော blessing ရယ်ခြံထားပါမယ်ပြီးရင်ဟိုအမြစ်ကိုကြတော့ blessing ရယ်အဲ့ဒါတုပ်စားပါမယ်လို့သူ့ကိုပြန်ဆိုင်ဖို့ကလည်းအရေးကြီးတယ်နော်ဒီတစ်နှစ်နောက်နှစ်အတွက်ကိုပြန်ဆိုင်ဖို့ကလည်းငါရင်မစိုက်ပြုံးနေတော့ blessing ရမနစ်တုံးကထည့်ထားပြီးအဲ့ဒါ link လေးပေးထားမှာနော်အပေါ်မှာကဲအဲ့ဒီအမြစ်ကိုလေခရခဲစီယူပြီးတော့မှရေကောင်းကောင်းမွန်ဆေးကြောပေးရပါမယ်လို့အဲ့ဒီအမြစ်မှာဆိုရင်လေဟိုအမြစ်တေးတွယ်လေးတွေအများကြီးကတ်နေသေးတာဒါကြောင့်အဲ့ဒီအမြစ်ကိုဆိုရင်လက်နဲ့အသေးချာဆေးပြီးတော့မှအသင့်စင်ရပါမယ်လို့ကဲဒါကတော့လုံးဝတန့်စင်ထားပြီးသားပေါ့နော်ကဲဒါကိုပဲပုတ်မုတ်ကိုယ်တိုင်လှုပ်ထားတဲ့ပဲပုတ်မုတ်လေးပါပဲပုတ်မုတ်လုံနေကြည့်ချင်သူများအတွက် blessing ရယ် link ထားပေးခဲ့ပါမယ်လို့ကဲဒါဆိုရင်တော့ငားညင်မြစ်လေးတွေကိုအနေတော်လေးပိုင်းဖြတ်ပြီးတော့မှတုပ်ဖို့အတွက်ပကလုံးထဲမှာထည့်ရအောင်ပြီးရင် blessing ရယ်ကဒီခန်းချင်ဒီအနေတော်လေးကိုလေသုံးလုံးထည့်ပါမယ်လို့ဒါတော့ပြင်းပြင်းစိတ်ကြိုက်ပါနော်ခန်းချင်ဒီများရင်ညာတလို့နဲ့တလို့စားလို့ကောင်းပါတယ်လို့ blessing ကတော့မြများလေးကြိုက်တဲ့အတွက်ကြောင့်မို့အရင်ရှွှန်းရှွမ်းလေးပေါ့အဲ့လိုမျိုးပိုင်ဆိုင်ခြင်းတဲ့အတွက်ကြောင့်မို့အသုံးလုံးထည့်ပါတယ်လို့ငားညင်မြစ်ကိုတုတ်ပဲစားထောင်းပဲစားစားပေါ့နော်အရင်ကောင်းပါတယ်နော်ချင်းမဆွေလို့အဲ့ဒါလေးဆေးဖက်ဝင်တယ်လို့လည်းပြောကြတယ်သူများတွေကဲအဲ့ဒါချက်သွန်နီကိုလည်း blessing ကတလုံးထည့်ပါတယ်ကျက်တူနီကိုအတုတ်ထဲမှာတော့ blessing ရအဲ့ဒီရေမဆေးလိုက်တော့ဒီတိုင်းပဲထဲ့တာကိုသဘောကျတယ်လေအဲ့ဒါအတုတ်ထဲမှာတော့ရေမဆေးပဲနဲ့ထဲ့ပါတယ်ပြီးငရုတ်တီအရာဆက်တာမို့တတောင်ထဲ့ပါမယ်လို့ blessing ရဒီငရုတ်တီကတကက်ကလော့အော်တီလေအဲ့ဒါကဲတံပြာတီကလည်းချင်းချင်းချင်းခံဆက်လေးတုတ်မယ်ဆိုတော့လေအရာလွယ်ကူပါတယ်နော်အရာရိုးရှင်းတဲ့တုတ်နီးလေးပါလို့ကဲဒါတော့ကိုယ်တိုင်လို့ပဲပုံမှုံလေးပါလို့မနစ်က blessing ရပြောပြထားတယ်เนาะပို့အဟောင်းမာရီရှိပါတယ်လို့ပဲပုံမှုံကိုအာဝင်နဲ့လေတခါတည်းအချောက်ပြောင်းလုပ်လိုက်တဲ့တဘောကဲစားထက်မယ်အမှစက်တာမှုန်ထက်ချင်လို့ရှင်ရတယ်ပြီးရင်တော့နေမယ်အာရပါရနေပြီးတော့မှသမင်းလေးနဲ့သုံးဆောင်ကြမယ်လေเนาะကဲကြည့်လိုက်ပါဦးအခုတောင်မှစားချင်လာပြီသူ့ရဲ့အမြစ်ကလေတကယ်ကိုနေရတာရကောင်းတယ်ပဲပုတ်နဲ့များတကယ်လိုက်တယ်เนาะပဲပုတ်အဲ့လိုမျိုးစီစီလေးနဲ့ဆိုရင်လဲဒီတိုင်းတုတ်ဆာနဲ့ရတာအမုံမရှိဘူးအချောက်ပဲရှိတယ်ဆိုလဲရတယ်ပြီးတော့ပဲပုတ်အစ်စ်ပဲပုတ်ကိုနဲ့အဲရောပြီးမှလေတုတ်ဆာမယ်ဆိုလဲရတယ်เนาะကဲ blessing ray ကစားဖို့အတွက်မှအရည်လေးတွေရွှန်းလာပြီးတွေ့လာအဲ့ဒါရမ်းချင်ဒီများများလေးထဲတော့အဲ့လိုအရည်လေးတွေရလာရှာစားလို့ကောင်းတယ်လို့ကျမတို့ကချင်လူမျိုးတွေရဲ့အသေးဆွဲဟင်းသမဲပါလို့ think get တုတ်ပေါ့နော်တကယ်ပဲပုံနဲ့တုတ်ရတာဆိုရာမွေးကဲခုဆိုရင်ပြီးပါပြီချမိတ်ဆွေတို့ရေတနိုင်စားလေးတုတ်စားကြည့်ပါလို့ပြီးတော့စိုက်လဲစိုက်စားကြည့်ပါနော်တကယ်အရန်ကိုပွားတာလေသူကလေသူကအရာကိုအမျက်တွယ်ခြင်းနဲ့အပင်လူမျိုးအိမ်မှာတနိုင်စားလေးစိုက်ပြီးတော့မှလေဒီလိုလေးအမြစ်တွယ်လာလို့ရှင်တုတ်စားကြည့်ပါလို့စေးဖက်လဲဝင်ပြီးတော့အစိတ်တွေလည်းပြည်တယ်လို့တည်ရတယ်နော်တကယ်ကိုအရန်တံပူရှိတဲ့အဲထင်းကဲပါလို့ငိုင်းငင်မြည့်ရွယ်ပါကဲ blessing ကတော့ဆွဲပြီးလေမြားနဲ့အရာကိုဒါတုတ်ထားတော့လေဘိုက်ကစားလာတာအဲဆိုတော့ကဲဆွဲပြီးချင်းကန်ဆောက်လေးတုတ်ထားတော့လေပဲပုတ်အနံ့လေးကလည်းမွှေးနေရပဲအရာကိုစားကောင်းပါတယ်နော်ဒါလေးအခုတော့ပြန်စားချင်နေပြီ။မကြည့်ရင်နဲ့တော့မှအဲ့ဒီနေ့မှာတကယ်ပဲအယံကိုထမင်းမင်းစေတဲ့ဟင်းတစ်ခွက်ဖြစ်ခဲ့ပါတယ်လို့တောင်ပေါ်သူလေးဆိုတော့လေပဲပုတ်နဲ့တွင်စားမကြည့်ဒီဘက်မှာတော့ကြက်ဥနဲ့အရွက်ကြောပြီးတော့ဟိုဘက်မှာဝတ်သား
อัตโตสุรลีไล่มาไล่ไปเนาะชุมิสุรุยจุยวาเรเนาะชิตุที่ทิ้งแกโตสายาโบเอ๋ยตะนี่เราส่องเคยยาเรบ่เนาะตะซาวลงโกเลอะแท้มาตื่นท่าพี่รอมาอะมะตีตวออออเม็ดติยะดิหนิ่นเนมะย้ายตวออบ่เนาะอะรามะแน่ทิ้งท่ายาเรนวยาติยอกตอมาเอริอะเม็ดเลโอตู้พี่มาตุ๊กซ้ายาเลยสรอกเลยเบซินรอยอัตตก็รออิมัตตามะตัมโบชีเรทิงเกตุ๊กลีเวဖြစ်ပါတယ်လို့ဒါကြောင့်မို့ချမိတ်ဆွေတို့လည်းတနိုင်စာလေးတုတ်စားဖို့ဝေမျှလိုက်တာပါအားလုံးကိုကျေးဇူးတင်ပါတယ်